ဓမ္မမိတ်ဆွေများအားလုံးကိုမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်၌နှုတ်ခွန်းဆက်သပါရစေ။ဒီနေ့တော့ယုံကြည်အားကြီးခြင်း၃မျိုးဆိုတာကောင်းစင်တဲ့ဝင်ငှတ်တော်မှာဖြစ်ပါရစေ။ယုံကြည်အားကြီးတဲ့သူကိုဘုရားသခင်ကချီးကျူးမပြုတ်ပဲမနေနိုင်ဘူး။ကောင်းကြီးမပေးပဲမနေနိုင်ဘူး။သူ့ကိုအတော့မပြုတ်ပဲမနေနိုင်ဘူးဆိုတော့ကိုတွေ့ရပါတယ်။ဒါချောင်းယုံကြည်သူမှရင်ယုံကြည်အားကြီးခြင်းဆိုတာပါလေသိဖို့လိုပါရစေ။တဖက်မှာတော့ယုံကြည်အားနဲ့ရင် ဖျားသခင်အပေါ်မှာတန်တေးရစိတ်ဝင်လာတတ်တယ်ပြီးရင်လေမလုံချုံမှုမရှိဘူးဆိုပြီးတော့မှကြောက်စိတ်ဝင်တတ်တယ်ယုံမချင်းစိတ်ဝင်တတ်တယ်ပြီးရင်နှုတ်ကပတော်ကိုน้ําမလဲတတ်ဘူးဆိုတော့ကိုတွေ့ရပါတယ်မဿဲခန်းကြီး၃စာပိုဒ်၂၄မှ၃၈မဿဲခန်း၁၆စာပိုဒ်၅မှ၁၉ကိုကြည့်ပါဒါကြောင့်သင်ကြုံတွေ့နေရတဲ့အခြေအနေတစ်ခုခုကြောင့်စမ်းစာမှာအဖြေမရှိတော့ဘူးလားဆိုပြီးတော့မှ ပြာဒခင်ကိုမေခွန်းထုတ်နေမိပါသလားလုံခြုံမှုမရှိတော့ဘူးဆိုပြီးတော့မှကြောက်စိတ်ဝင်နေပါသလားဒါဆိုရင်သင်ဟာယုံကြည်အားနေနေပြီးယုံမချဲစိတ်ဝင်နေပြီးဖြစ်ပါတယ်ဒါကိုဖြစ်ရှင်းတဲ့အနည်းကတော့ယုံကြည်အားကြည်အောင်အသက်ရှင်ခြင်းပဲဖြစ်ပါတယ်ဒါကြောင့်တေချာနာထောင်ဖို့အတွက်ကျွန်တော်တိုက်တွန်းပါရစေရှေးစွာယုံကြည်အားကြည်ခြင်းတစ်ကိုရှင်းပြသွားမှာဖြစ်ပါတယ်မတ်သက်ခန်း5.28မှာ โอမိမตื่นดิยุ่งจี้อาจี้ล่ะบิตื่นอลุชื่อတိုင်းตื่น၌ဖြစ်เสียဘုအမိန်တော်မူ၏ထိုချိန်မှာစ၍ထိုမိမ၏တမီးသည်ကြာမပဂရဖြစ်လည်၏လို့တွေ့ရပါတယ်ဒါဖះยาตาပြီးမဟုတ်တယ်ဖះยาသခင်ကိုยุ่งจี้โกกွယ်ခြင်းမရှိแต่ခန္ဓာအမျိုးသမီးကိုเนาะသူရဲ့ suit down chest ကိုသခင်ယေရှုကကျေးဇူးပြုတ်ခဲ့ခြင်းဖြစ်ပါတယ်ลูกาခန်းဆက်16စာပိုဒ်9มาဖះยาသခင်ยွေးกอดတော်မူတော့သူတို့ดิ ညညမပြဲ။အော်ဟဲ့၍တောင်းလျှောက်လင်ဘုရားသခင်နေတို့ဖက်၌တရားမရှင်ဘယ်နေတော်မူမီလော။ကြာမြင့်စွာတီးခံတော်မူမီလော။ငါဆိုဒီကတူရဖက်၌အလင်းအမှန်တရားရှင်တော်မူမီလို့ပြောရတွေ့ရတယ်။ဒါကတော့ဘုရားသားသမီးတွေကညညမပြဲကျိုးစားပြစ်စုတောင်းရင်ဘုရားသခင်ကချီးစွပ်ပြုမယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒီဖြစ်ရှင်တစ်ခုလုံးကိုအဆအဆုံးတေချာလေ့လာတဲ့အခါမှာ သားတနာပလူပဲဖြစ်ဖြစ်ဖုရားသားသမီးပဲဖြစ်ဖြစ်သာရပြားဟာကောင်းမြတ်တဲ့ဖုရားဖြစ်တယ်။ဒါကြောင့်ငါ့ကိုကျေးဇူးပြုလိုက်မယ်လို့ယုံကြည်ပြီးတော့မှမိမိရဲ့အခက်အခဲပြဿနာကနေလွတ်မြောက်အောင်ကျေးဇူးမပြုမချင်းကြိုးစားပြီးတော့မှစွတ်တောင်းခြင်းကိုယုံကြည်အားကြီးတယ်လို့ခေါ်တာဖြစ်ချောင်တွေ့ရပါတယ်။ဒါကြောင့်ဓမ္မမေဆွေတဲ့စင်မှာဘယ်လိုအခက်အခဲတွေရှိနေပါသလဲ။ကြမ်းမာေးလားစီးပွားရေးလားအိမ်ထောင်ရေးလားပညာရေးလားဘာရေးတွေလဲ 苗岭也没洗澡过了，是说，拍下子看过，用几比如嘛，苗岭进来吧，不喽用几苗岭也没来，没喽，用几二级之内用几苗岭嘛，说来干喽，啊，去年个嘛身上边呢，拍下子看，搞咩钱讲过身上边了嘛，俺个肌肉表来没喽，用几比如嘛，拍下子看，肌肉表讲过，没也没钱，脚上边人也没别受伤嘛。 ဒါဆိုရင်ဖျားသက်ခံတဲ့တင့်ကိုခြေစုပ်မပြုတ်ဘဲနဲ့မနေနိုင်ပါဘူး။နောက်မှကြပဲခြေစုပ်ပြုတ်လိုက်မယ်။တင့်ရဲ့မျောလင့်ချက်ပြန်လဲပြည့်စုံလာလိမ့်မယ်လို့ကျွန်တော်ခ ُوا ပေးတည်တော်ရပါတယ်။ဆက်လက်ပြီးယုံကြည်ခြင်းနှစ်ကိုရှင်းပြမှာဖြစ်ပါတယ်။မဿဲခန်း37စာပိုဒ်20နှစ်မှာယုံကြည်ခြင်းပါလေပြရနာပြုတ်ရအစွန်းတောင်းရတော့ကိုတင်တို့သည်ရကြလိမ့်မည်လို့တွေ့ရတယ်။ယောဟန်ခန်း5စာပိုဒ်ခွန်မှာ သင်တ <mile> ိ it it is. Is ု့ဒီငါး night တည်၍ငါစကားတွေသင်တို့နဲ့တည်လင်းသင်တို့ဒီတောင်းခြင်းတမရတို့ကိုတောင်း၍ရကြလိမ့်မည်လို့တွေ့ရတယ်တရော့ခန်း35 20မိနစ်မှာငါတို့ဒီပြညတ်တော်တို့ကိုစောင့်ရှောက်၍နှစ်သက်တော်မူသောအကျင့်တို့ကိုကျင့်သောကြောင့်ဟုတ်ကဲ့လားနှစ်သက်တော်မူသောအကျင့်တို့ကိုကျင့်သောကြောင့်စွတောင်းတမရတို့ကိုဖျားသခင်ထာမရရှိကြ၏လို့ပြောရတွေ့ရတယ်ဒီနေရာမှာပြညတ်တော်တို့ကိုစောင့်ရှောက်တယ်ဆိုတာဒါတော့သခင်ယေရှုခရစ်တော်ကို ယုံကြည်ခြင်းနဲ့သားတော်ရဲ့ပြညတ်တော်တိုင်အချင်းချင်းတို့ကိုချစ်ချင်းကိုဆိုလိုတာဖြစ်ပါတယ်။တျော်ခမ်း30.23ဝကြည့်ပါ။ပြညတ်တော်ကိုရှောက်ရှောက်ပြီးတော့မှဖခင်နဲ့နှစ်သက်တော်မှုတော့အချင်းကိုကျင့်တော့ကြောင်းတောင်းသမျက်တော့သူ့ကိုရရတဲ့ဆိုတာဟာတကယ်တော့ယုံကြည်ခြင်းနဲ့အချင်းနဲ့တို့ပြုတ်ပြင်း၍အချင်းအဖစ်ဆုံလင်သည်လို့ပြောတဲ့ယုံကြည်တဲ့တိုင်လက်တွေ့အသက်ရှင်ချင်းကျင့်ကြအာထုတ်ချင်းကိုရွေရချင်းဖြစ်ပါတယ်။ ရက်ကိုခန်းနှစ်ကိုကြည့်ပါဒါကြောင့်ယုံကြည်တဲ့အတိုင်လက်တွေ့ကျင့်ကြံအားထုတ်ခြင်းဟာယုံကြည်အားကြီးခြင်းတမျိုးဖြစ်ပါလေဒီလိုယုံကြည်အားကြီးခြင်းမျိုးရှိတဲ့သူကိုဘုရားသခင်ကအကောင့်ကြီးမပေးဘဲနဲ့မနေနိုင်ပါဘူးဒါကြောင့်ယုံကြည်တဲ့အတိုင်လက်တွေ့ကျင့်ပြီးတော့မှာတင်တောင်းခြင်းများတော့သူ့ကိုတောင်းပါရလိုက်မယ်လို့ကျွန်တော်ခေါ်ပေးတိုက်တွန်းရပါတယ်ဆက်လက်ပြီးယုံကြည်အားကြီးခြင်း၃ကိုရှင်းပြတော့မှာဖြစ်ပါတယ် မဿဲခန်စလေ၃၁မှာယေရှုကလည်းငါအမှန်ဆိုဒီကသင်တို့ဒီယုံမချင်းနဲ့กินတော်ယုံကြည်ချင်းရှိလင်တဲမောတဖန်းပြင်လိုက်ပြုတ်တကယ်တို့သင်တို့ဒီပြုတ်နိုင်သေးတာမကထိုးတောင်းကိုပင်နေရာမှာရွိတော့ပြင်လဲနဲ့ကြတော့ဟုဆိုလင်ဆိုဒီအတိုင်းဖြစ်လိမ့်မည်လို့ပြောရတွေ့ရတယ်မဿဲခန်စလေ၃၁မှာယေရှုသည်လက်တော်ကိုချက်ချင်းဆန့်၍ပေသူတို့ကိုကန်တော်မူလေ ယုံကြည်အ姉ととあべちゃん勇ま盗員とにほ迷ろうもいいとပြောတာတွေ့ရတယ်ဒီကျမ်းပိုင်နှစ်ပတ်ရဲ့အသေးဘဲကတော့勇まချင်းနဲ့กินね勇気ချင်းရှိပြီးတော့မှာငါပြောရင်ပြောရတိုင်းဖြစ်မယ်လို့勇気ချင်းနဲ့ထုတ်ပြောချင်းကို勇気あချင်းချင်းတစ်မျိုးဖြစ်တယ်လို့ဆိုလိုတာဖြစ်ပါတယ် ဒါကြောင့်ယုံမချင်းနဲ့กินတဲ့ယုံကြည်ချင်းနဲ့ငါပြောရင်ပြောတဲ့အချိန်ဖះသခင်ကဖြစ်စီလိုက်မယ်လို့ယုံကြည်ပြီးတော့မှနှုတ်ကနေထုတ်ပြောပါအမှိုက်ပဲပါဒါဟာယုံကြည်အားချင်းတမျိုးဖြစ်ပါဒီလိုယုံကြည်အားချင်းမျိုးရှိတဲ့သူနဲ့ဖះသခင်ကတကိုးနမိတ်ခန္ဓာမှာပြပဲမနေနိုင်ဘူးဆိုတော့တွေ့ရပါတယ်တမန်တော်ခန်း၃ထဲမှာပေသူတို့ကမွေးရပါလမ်းမလျှောက်နိုင်တဲ့သူကိုနာဇရဲမြို့သားယေရှုခရစ်နာမအဖင် ထာဝရလှမ <Tipp ett and throat> <that> like ်းတော်လို့အမိန့်ပေးတဲ့အခါတကယ်လှောက်နိုင်နေတဲ့ဆိုတာတွေ့ရတယ်။ထိုနေ့တူတမန်တော်အခန်း၅မှာလေမိမတရားကိုပေသူတို့ကအခုမင်းတည်ရလိမ့်မယ်လို့ပြောလိုက်တာအခုချက်ချင်းပဲတည်သွားတယ်ဆိုတာတွေ့ရပါတယ်။ထိုနေ့တူတမန်တော်အခန်း၁၆စားပတ်၁၈မှာလေနတ်ကတော်အแทကနတ်ကိုရှင်ပိုးလူကတင်းတိထူသွေးအแทမှာထွက်သွားတော့ယေရှုခရစ်နာမကိုအမိပြုရဲ့ငါအမိရှိအီးလို့ပြောလိုက်တဲ့အခါထိုနေ့ထွက်သွားတယ်ဆိုတာတွေ့ရပါတယ်။ထాချောင်းဓမ္မမိတ်ဆွေ ယု or less or less. ံကြည်အားကြီးခြင်းတိအရာတင်းဟာအခက်ခဲပြဿနာတဆုံတစ်ခုကြောင့်ဒုက္ခရောက်ပြီးတော့မှမျောလင့်ချင်မရှိတော့ဘူးလားဒီလိုဖြစ်တယ်မိုင်းရောဘုရားသခင်ကောင်းမြတ်တယ်ဘုရားသခင်ခြေစူးပြုမယ်ဆိုတာကိုယုံကြည်ပြီးတော့မှခြေစိုးမခံရမှာချင်စူးစားပြီးတော့မှနှိမ့်ညံ့မပြစွတောင်းပါတင်းကိုဘုရားသခင်ခြေစူးမပြုဘဲမနေနိုင်ဘူးခြေစူးပြုလိမ့်မယ်ထိုနစ်တူယုံကြည်အားကြီးခြင်းနေ့အရာ တဲ့ယုံကြည်တဲ့အတိုင်လက်တွေအသက်ရှင်ပြီတော့မှတင့်လူအချက်အမျိုးမျိုးကိုတောင်းချင်သည်မြတ်တောင်းပါတင့်ကိုဘုရားသခင်ကောင်းချီးမပေးပဲမနေနိုင်ဘူးကြွေရတော့ကောင်းချီးပေးလိမ့်မယ်သူနည်းသူယုံကြည်အားချင်းသုံးအရာယုံမှချင်းနဲ့ကင်းတဲ့ယုံကြည်ချင်းနဲ့ငါပြောတဲ့အတိုင်ဘုရားသခင်ဖြစ်စေလိမ့်မယ်လို့ယုံကြည်ပြီတော့မှထုတ်ပြောပါအမိန်ပေးပါ ပြာသခင်ကတင်တဲ့အတူတကိုးနာမလက္ခဏာမပြပဲမနေနိုင်ဘူးတကိုးနာမလက္ခဏာဖြစ်စေလိမ့်မယ်ထို့ကြောင့်ပြုတ်ထွက်ကြပါစေလို့ဆုတောင်းကောင်းချီးပေးတဲ့နေကုံချောပါရယ်အားလုံးကိုပြာသခင်ဆွဲလို့ပို့ဆောင်ကောင်းချီးပေးပါစေအာမင်